မနက်ကမှကျင့်သုံးတော့မယ့် store ဈေးကွက်နဲ့ပတ်သက်ပြီးတော့မြန်မာလုပ်ငန်းရှင်များတည်တည်နာနေတဲ့ပတ်သက်ပြီးအလို့ယုံဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ဒီသတင်းကိုဥအောင်သူကပေးပို့ထားတာပါ။ဒီလို့ယုံဆွေးနွေးပွဲကိုနိုဝင်ဘာလ4ရက်နေ့နေ့လယ်တနာရီအချိန်ကဆူလီရှန်ဂရီလာဟိုတယ်မှာကျင်းပပြုလုပ်ခဲ့တာပါ။အဲ့ဒီမြန်မာ store investment seminar ကိုမြန်မာ security exchange center company မှကြီးမူပြီးပြုလုပ်ခဲ့တာပါ။ကျွန်တော်တို့တင်ပြီးဆွေးနွေးတာဆိုရင်မြန်မာနိုင်ငံနဲ့ diversity group အနေနဲ့ဒီညစတင်ခဲ့တာဆိုရင်1993ခုနှစ်ကနေစတင်ခဲ့ပါတယ်။ကျွန်တော်တို့ကဒီ Dawa Security Group အနေနဲ့မြန်မာနိုင်ငံတော်အစိုးရနဲ့မြန်မာနိုင်ငံမှာအရေးကြီးဈေးကွက်ပေါ်ပေါ်ရေးနဲ့ပတ်သက်ပြီးတော့ Memorandum ရေးထုတ်ခဲ့ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အရေးကြီးဈေးကွက်အကောင့်ရဲ့ပေါ်ရေးအတွက်ကိုစတင်ပြုလုပ်ရဆိုရင်လှုပ်ဆောင်ခဲ့ကြပါတယ်။မြန်မာနိုင်ငံမှာ Store ဈေးကွက်ထွန်းကားဖို့ဆိုရင်store a chain နဲ့ over the counter market နှစ်ခုစလုံးတိုးတက်ဖို့လိုတယ်လို့ကြွမ်းကျင်သူတွေကပြောပါတယ်။အဲ့ဒီ seminar ကိုမြန်မာလုပ်ငန်းရှင်တွေနဲ့ store ဈေးကွက်အကြောင်းစိတ်ဝင်စားတဲ့သူတွေတက်ရောက်ခဲ့ကြပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။